อนันท5บาโกชิโคบาอีพะยาအနန္တ၅ပါးရှိခိုးပြီးတဲ့နောက်အခုနောက်ပိုင်းဇက်လန်းကိုဘုန်းကြီးကြီးညာထားတာကဘာတဲ့တုံးပြိဿကြီးရှက်ပါနဲ့ကိုသုံးနေတဲ့စကားတွေပဲဟုတ်တယ်တချို့ကမပြောဘူးချစ်တော့ချစ်တယ်ဒါပေမဲ့ပြီပြီပြောပြည့်စမ်းပါကိုသုံးနေကြမြန်တရားဝဲကြမှရေးတော့ရေးဘူးလူဘာလာလာလို့နားလေအောင်ဟောမလို့ကျုပ်ကဒီကနေ့ချစ်တော့ချစ်တယ်ဒါပေမဲ့ဗါတယ်တုံးရိသကြီးဒါပေမဲ့ဆိုရင်ဆုံးမလားဟိဆုံးသေးဘူးကြံသေးတယ်သို့တော်လေဆိုရင်ကြံသေးတယ်နေပါအောင်ဆိုရင်မသွားနဲ့ဟောဆိုကားတောင်ရရပမာစကားတော်ရှုပ်ဒါကြောင့်ကြံသေးတဲ့စကလုံးကိုဇက်လန်းထဲမှာတရားနာပိသသိရလိမ့်မယ်ချစ်တော့ချစ်တယ်ဒါပေမဲ့ဒီဇလန်းကိုဘုန်းကြီးဒန္တာကြီးမဟုတ်ဘူးလုံးချင်းဝတ္ထုတွေကမဟုတ်ဘူးကာတွန်းဇလန်းတွေကမဟုတ်ဘူးကျွတ်တို့သုံးလောကထုတ်ထားတပည့်ညုံမြတ်စွာဘုရားဟောကြားတော်မူတဲ့ဒေသနာတွေကထုတ်ခေါ်มาဖြစ်တယ်ဒုက္ခနိပတ်မှာဘုန်းကြီးအတ္တကဇတ်ကိုဟောမလို့ကျွတ်တို့သုံးလောကထုတ်ထားတပည့်ညုံမြတ်စွာဘုရားသခင်ကိုရောမြတ်ကြီးသည်သာဝတ္ထိပြေမွန်ဇေရဝံကျောင်းတော်မှာတည်င်းသုံးတော်မူစဉ်အခါမယားဟောင်းဖြားရောင်းတဲ့ယဟန်ကိုအကြောင်းပြုပြီးတော့ဒီဇတ်တော်ကိုဟောတယ်ဒိဋ္ဌဘသူဖြားရောင်းတာတော့မယားဟောင်းဖြားရောင်းတဲ့ဆိုတော့လူဘဝမှာအိမ်တော်ပြုအိမ်တော်ပြုပြီးတော့ယဟန်ပေါင်တဲ့မယားကလူဘဝကြံ့ရစ်ခဲ့အဲ့ဒီလိုကြံ့ရစ်ခဲ့တဲ့အချိန်ခါမှာလူဘဝတုန်းကအတူတကွနေခဲ့တဲ့မယားဟောင်းကဖြာရောင်းဖြာရောင်းတော့သာသနာပေါင်းနေတဲ့အဲ့ဒီယဟန်မပြော်မွေ့တော့လူထွက်မယ်တဲ့သူကြံစည်းလာကြံစည်းလာတော့ယဟန်တော်များကသိသိတော့ဖယားထံဆွဲခေါ်သွားကြဟဲ့ခြေသားများအလိုမရှိတဲ့ယဟန်ကိုဘယ်နဲ့ကြောင့်ငါဖယားထံခေါ်လာကြမလာပါဗျာဒီယဟန်လူထွက်တော့မယ်တဲ့ဗျာဟဲ့ချစ်သားလူထွက်မယ်ဆိုတာဟုတ်သလားဟုတ်ပါတယ်ဗျာမင်းဘာဖြစ်လို့ထွက်မလဲတပည့်တော်မပြော်လို့ဗျာဟဲ့သာသနာဘောင်ဝင်ထမ်းပြီးတော့ယဟန်တရားကြိုးစားမယ်ဆိုပြီးတော့ဒီဘောင်ကိုတက်လာတာမပြော်တဲ့အကြောင်းရှိရမယ်မင်းဘာဖြစ်လို့မပြော်တာတပည့်တော်ဗျာတပည့်တော်လူဘုရားတို့ကအိမ်အောင်ပြုတ်ခဲ့တယ်ဗျာအိမ်အောင်ပြုတ်ခဲ့တော့ယခုယဟန်ဘုရားရောက်လာတဲ့အချိန်ခါမှာတပည့်တော်အာမယားဟောင်းကနေပြီးတော့ဖြားရောင်းလို့တပည့်တော်မပြော်ဘူးဗျာအေးမပြော်တော့ဒီမိန်းမအကြောင်းပြုတ်ပြီးမင်းလူထွက်မယ်ဗောမှန်လားပါဗျာတပည့်တော်သူနဲ့ပဲအရင်တုန်းကလို့ပြန်နေအာဖယားလည်းမထားတော့ရောက်တော့တာပဲတပည့်တော်လူထွက်ပြီးတော့အရင်တုန်းကလိုပြန်နေတော့မလို့ဗျာခြေသားသတိထားလို့ဒီမိမ့်မကိုအကြောင်းပြု၍အသင်ဒီဒီဘဝရင်မကပဲနဲ့ဟောနှုတ်ဘဝကအဲ့ဒီမိမ့်မအကြောင်းပြုပြီးတော့တိုင်းပြည်အုပ်ချုပ်တဲ့ဘရင်တစုဖြစ်တော်လဲငိုချင်းချပြီးတော့သင်ကျူးယူငိုခဲ့ရတယ်သင်ငိုခဲ့ရတဲ့ဒုက္ခတွေဒီမိမ့်မကြောင့်ဟဲ့ဖရာအမိတ်ရှိရောအမိတ်ရှိတော်ဘေးကယဟန်တော်များကဒီယဟန်သည်ဟောနောက်ဘဝကမိမ့်မအကြောင်းပြု၍ဒုက္ခရောက်ခဲ့တဲ့အကြောင်းကိုလျှောက်ထားရသဖြင့်ဖရာကိုယ်တော်မြတ်ကအတိတ်စကြောင်းပြန်တော်မူပါလေအတိတ်စကြောင်းကဟောကျွတ်တို့လွန်လေပြီးသောအခါကာတိတိုင်းပါတလိပုတ်ကြီးပိဋကကြီးဘာပြီတော့ပါတလိပုတ်ပြည်ကြီးကိုအုပ်ချုပ်ပြီးမင်းလုံနေတာကအတ္တကာလို့ခေါ်တဲ့ဘယင်ကြီးဘယင်ကြီးနာမည်ဘယ်သူတဲ့တော့
अतकाभयंजी मी भैया खाऊंजी का ऊपरी देवी लो खाऊंजी मी भैयाजी का बदूरे रो मी भैयाजी का ऊपरी देवी ऐरी अतकाभयंजी अपामा खाजा पीरो नेरे पुनालू लेने याऊंशी ऐरी छह खामाजे तो अतकाभयंजी भी इमतांला इमतांचो ये उबरी देवी या योगी को जंग आने का प्यार था रागा लूला मक्का बुरे बेटा लूला मक्का भी मेलो ना असिंग होले तुम मी बुरे कौन ये आभी आने पीछे उन्हें महिमा ले सोया में बो ये ना लू असिंग हो लूने महिमा रे अकुम्या शी दला मशीबो लारा रो लारा बो लावे मेलो जंग आने तो यारे लूलाऊ मका आऊँ ला ना डॉले मम मीठा फूले दिलो जंग आने भिया जो खुखे तो लूटे लो आऊँ ला रे महिमा सोजा वे लो कौन्ये आवा ने पी दो ने महिमा डाउन तो शादो आप शाबुला भी इधर की कौन्ये आवा सोजा दी ला कह छोजी ला छोजी जान ले छोबी नैने ले समीलू भिया या ओ छांबे अता अये अयो अयोए बनाकूरो छांबे अता अये अयो अयोए ब्योजी जामा छांबे ये कौन्ये सोड़ा नौसे का प्यांचा चिवनाउची डाली डाली के तो अच्छे को प्यानी है छांबे अप्यां आउ मसाइबु मुझे तो अन्ना शीत भरोसा होगा तो न माउनी है समय भी मैं पाऊँ समय ये कौन है अकुके छेबनाऊँ ठीक है समय मेंबु दे ला मैं मेंबु में लेशी माम शीत है समय ले मैं घोर बहुए में मैं जामुट यो साइंडों आ काउंट ऐसे ही शीत आ प्यार काम और लांची साबुन ना जीजा जो मनले संख्या आओ मेरे ऐडी रखमारी ना� आमे रावा शो जाए बाव शो जो ने जान फिर नियम आमो माने या महिमा जी बियो बारे जांगों बियो बाबू जांगों हो ना जांगों बियो लोग फिर में लो दीरे आ कमजार लोग बाई दो मारी पोजी माने जाओ ले जांगों बियो रंग फालो बाब बियो बियो वे ने रंग बियो के साम सिव नी रंग बियो भेजा ही ले माने लाभ ये सामे अन्योंगो प्याम बीत चेलो जी या ना बीता हो मा सामे ये कांगे चिवनाऊ थी कुरम शीजा जो बाबू अब ताये कांगे बियो जा बाजू ले पोमा चिवो ना खंडा ले मिया नी मिया ने सेम सोवे नी डाबियो रा सेम सोवे नी डाबियो रा कुखे ले नी बारे कुखे का ना खाने में का बाबू गोनी आ बारियो न पूरियो बने शावलों का मामूदी बोले ना यांजेलो ते छोगले माले रे नखानी सोड़ा नहीं हुए याँ वो मरे यादी भी आवारे ठीक जांगो हो बा हे जाऊँ याँ हो बा को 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 ला आंग लोग बा मामू लुजी जी आंग लोग ना को दुनिया जी जी लोग जी मामूदी मानी ले देने को उन्हीं जी जाने पेंटवाल ना तिया ना बेचा हो ना जेजेन लों लो बा ना आऊं लोटा पूरा आऊं पियन जेजेन लों लो मैं ना बेचा जी कह हो मैं लगवां ची वो ना खाना सेम सोबे ने निये ऐरा लाये काऊंगे ना अये ये काऊंगे ये मियां तो लाये ले जाऊंगे ये सिंदूरा मियां मलाओ मियां ने ऐसा सोचा मोहु मियां मलाओ चिंचिं बियों आये मियां सेका सेका छिया ताड़ छोवा टेलों भी औरे अमली टेचो हो लारे लुमिया ले जाऊँ ने ये सिंह वाला मिया करे यहाँ तो टेलों ही हो ले मुख ये सिंह ना मिया ला ऑन लाने अरे महिमा अगर लाओ हिंसा आवा मावे होला सेका छिया ये सिंह वाला मिया मला वे चंटिंडे अबे अबु बामा मशीहू शिवे या सिंह तो वावें भी तो नहीं रहा ऐरा जी ये कौन है ना अयो ये कौन है लेप्चा चिप्चा लिम्या ठाउना फ़ायदा नहीं लेगा तो बीबी
อ่ะด้วยก็อายุก้าวเนาะอเปิ่มะอสิไม่ขอดีโลสู่บาเลยตั๋วเลยเนี่ยสีทาขิวเด้นเนี่ยล้วขิวเด้นโกล้วเนี่ยไต่ไปဖြတ်เปลี่ยนอัดทาตะเกดูขอจิ้มไม่สิกုတ်จิ้มไม่สิจ้าจิ้มปอกจิ้มไม่สิญีญุตเอ้ออายุเยก้าวเนี่ยอายุเยก้าวเนี่ยสู่ดาก็တော့อ๋อเตยดาตั๋วอะเต 哦，魏大卡就叫做，魏大多少场呢？大多米那这面里呀，面些场呢，不要讲那多，不要铺的。魏大卡有也没有，面面的呢，有呢。台内他的看家长嘛，那个里炒皮了，瘦个里大皮了，台面弄了那个里个，一人炒看呀。哎，你家嘛，他魏大卡几个了？对呀。哎，他有也讲呢。他单位他对啦，说的，哎，你个出来。苦给他腊八不？ 要来花呗哟，哎，不要，嘿嘿嘿，哈哈，来，叽叽叽，屋里头没比家里拉不俺的被跑出来，咋的？谁家把我们？哎，没当拉的屋里头危机，阿大哥什么人？你个一个的姐姐呢？ 还把你拉来了，见鬼！屋里的位没被看见，忙忙没等，吹人的不老板面被没露，没阿拉个不如个妈妈没家娃啦，不如个妈妈没家娃啦呢？屋里的穿，叫漂泊么？家家难难的呀，那别的，吃不露不着，不认得屋哈，阿土表给被没露，好。 没不要靠你，我不理这位的。哎呀，多嘛嘞，没弄上来呢。啊，那啥，那我这样呢？那有啊，上感动供养吧，你要不要的？没不要靠你，那有啊，上感动供，喏，阿达嘎不言机，没变来没有个垃圾，忙搞你的菜。 他妈的，俺们毕业八五关，没毕业考你耶！屋里这位没毕业考你，好，屋里那个照片我得不了，那屋表家人啊，没不咋个说给他来的，说什么欧诺拉，没不咋个表给他来的，表吧欧诺拉，他妈的，拉拉爸爸的面那里表不了，表吧欧诺拉呢？ 白萝卜不愿意看到了，屋里这位表奶奶也拉别的，表孬不孬，家长没得跟看他家，哎呀，好的嘞，他的为啥吧？这就我爹妈到底到底当表没有表呢？到后年还做表了，咋的？没有啦，都没有，哈哈，爹妈笑笑表呢。 没得跟表他家，没得跟看他家。小妹妈咪，连队那那么干部，我也烦我。到那么干的，叫我们七龙我把我叫了吧，叫了。你都没把的呀，现在。我没得跟侬我六六月月的，我都没叫回来。对嘛，都把妈妈弄来嘛，叫饭叫。 叫骂你那表吧的，他让没得跟你的那边的表他家看一看家，这可好嘛？屋里的位没把要靠你的咯，阿达个什么人把看一看，忙搞你这个屋里的位有个那地么老奶奶的，老爷那边的，地老那内人的阿娘，为了来么得，这多来么靠。 มางาวนี้กองเงินก็ท้ายงูไล่ตัวจาเชยยินไปไล่ตัวจาไปตะเปะตะเช่นแลกกะไล่เนี่ยไม่ไปจะข่าวนี้เองงาไปทุกข์ผิดตาดิถ้าจีบ่าอุ๋นเนาะล่ะอาบาลิสัตว์ดอแล้วมาคนไหนป่วยดอแล้วมาเตไหนเนี่ยอนาคตจะอยู่งูนี่แหละงาไปเนี่ยว่าหูมันไม่มาตนารอบ่าล่ะ อันมิวมิวบ่ขะมยาโลกงูจะดะลูเปียวจะดะลูเว้ซาอ้อมเมดอเตียนนาเปยซาน้องงูราดิชอบเปียวละปี้มาบ่ฮู้ลูปี้มาบ่ฮู้ลูเปยซาไกงูราดิดีเนี่ยท้าแกจะอ้งซุตะเยงูลาแกนะเย
ငိုလာခဲ့၃ရက်၄ရက်၅ရက်၆ရက်ငိုလာခဲ့အလောင်းကြီးကမပြည့်သေးဘူးပြည့်တာကြီးအလောင်းကြီးပြည့်မလားဟောခုနှစ်ရက်နေရောက်လာပြုဒီခုနှစ်ရက်နေကိုရောက်လာတဲ့အခါကျတော့ကျတော်သုံးလောကထောထသဖြင့်မျက်စောဖရာရဲ့အလောင်းတော်ကလည်းဖိမဝန်တာမှာဇံပြန့်နဲ့ရသေးကြီးဖြစ် တကောအဲ့ဒီဘက်နဲ့ပြည်စုံတဲ့ရသေးကြီးဖြစ်နေသည်ရသေးကြီးဖြစ်နေတော့ကျွတ်တို့ဖရာအလုံးတော်ရသေးကြီးကဟိမဝန္တာမနေ၍မင်းဥယင်သို့ရောက်လာပြီပြုတ်ချင်းစားမှီဝဲခြင်းအလုံးငါပေါ့ကျန်ကနဲ့မှာချင်းစားမှီဝဲခြင်းအလုံးငါလို့ဒီလိုပါတယ်တော်ထဲမှာတရားတွေကျင့်ပြီးရှင်းရှင်းနားလည်အောင်ပြောရရင်တော့စားစရာတောက်စရာလေးလားရှာရဖွေရတော့ပေါ့ဗျာ လူတဲ့တန်းတဲ့ပုဂ္ဂိုလ်ကျွေးမွေးမဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်ရှာရင်ဖွေရင်းနဲ့ဟောဥယျာဉ်တော်တွင်ရောက်လာပြုဒီလိုဥယျာဉ်တော်တွင်ရောက်ပြီးတော့လာတော့ခုနှစ်ငါဘုန်းကြီးပြောခဲ့တဲ့ပုံနာလူလင်ကလည်းအဲတို့ဘယင်းကြီးဒီတိုင်းသာဆိုရင်ဖြင့်တက်ဆိုးရှိမယ်မဟုတ်ဘူးမိဘယခေါင်ကြီးအလောင်းတော်မကြီးကပ်ကပ်ပြီးတော့နေစဉ်ငိုနေတယ် ဒီလိုငိုနေရင်ဖြင့်နှရွာစံကံတော်ကုန်မှုသူလဲကြာမယ်မဟုတ်ဘူးဒီကိစ္စဖြင့်တို့ဘယင်ကြီးအသက်ရှင်အောင်ငါကြံမှာပဲဟောဥယျာဉ်နဲ့ထွက်အသွားမှာဖရာလောင်းတော်ရသေးကြီးတွေ့ကွာရှိခိုးဟာရှင်မရအရှင်မရဘယ်ကကြွလာတော့ဖရာဟဲ့ဒါကငါဟိမဝန္တာကကြွလာတယ်လေ မလာပါဗျာအရှင်မရတပည့်တော်ရှောက်ထားပါရစေပါဗျာတပည့်တော်တို့ကိုအုတ်ချုပ်ပြီးတော့နေတဲ့အတ္တကဘယင်ကြီးဒုက္ခဖြစ်နေတယ်ဗျာဟဲ့နေမကောင်းလို့လားမလာပါနေတော့ကောင်းတယ်ဗျာအဲနေကောင်းရင်ဘယ်နဲ့ကြောင့်ဒုက္ခဖြစ်ရတာတို့တိုင်းသူပြည်သားဘောဓနာကျင်နာမှုနဲ့ရာဇရာဆေဝအပရိဟာနိယတရားခုနပါးနဲ့မင်းကျင်တရား ဒါတွေကိုကျင့်သုံးပြီးတော့နာယကကိုခြောက်ပါနေမှာပြေဆုံးရလားဟဲ့မှန်လားပါဗျာခုတော့အဲ့ဒါတွေဘာမှပြန်မကြည့်တော့ဘူးဗျာဟဲ့ဘာလို့ပြန်မကြည့်တာတို့မှန်လားပါဗျာပေသွားတဲ့မိဖယခေါင်ကြီးအလောင်းကိုမှန်ကောင်းကြီးတဲ့ထဲ့ပြီးတော့နေ့စဉ်နဲ့အမြငိုးလာခဲ့တာခုနှစ်ရက်တိုင်တိုင်ရှိခဲ့ပါပြီဗျာတိုင်းရပြည်ရဖျားကြလမမပြန်မကြည့်တော့ဘူး တိုင်းရပြည်ရဆိုတာအသာထားတော့သူ့ရဲ့ခန္ဓာကိုယ်စုံမှလည်းကျမ်းမအောင်တရုတ်တရာမပြုစုတော့ဘူးဗျာကွဲတော်လည်းမတဲတော့ဘူးဆက်တော်လည်းမခေါ်တော့ဘူးဗျာဘယင်ကြီးဒုက္ခဖြစ်နေတယ်ဗျာအရှင်မြတ်သည်ဒီဘယင်ကြီးဒုက္ခဖြစ်နေတာကိုသီလသမားကြီးပညာရှိတော်မူပါလျက်ကနဲ့အရှင်မြတ်တို့ကြည့်မနေသင်ပါဘူး တပည့်တော်တို့ရဲ့ဘယင်ကြီးဒုက္ခဖြစ်နေတာသနာသဖြင့်ကြည့်ရှုကဲမာတော်မူပါဗျာလို့အဲ့ဒါလို့ရှောက်လိုက်တော့ကျွတ်တို့ဖယားလောင်းရသေးကြီးကဟဲ့တကားတော့တင်းတို့ရှင်မယင်ယခုကဲ့သို့ဥပရိဒေဝီမိဘယခေါင်ကြီးအားဆွဲလန်းပြီးတော့နေခြင်းသည် ဥပရိဒေဝီမိဘယခေါင်ကြီးရဲ့ဖြစ်ရာအရက်ကိုမသိလို့ဆွဲလန်းနေတာဖျားသေသွားတဲ့လူဘယ်ဖြစ်တဲ့ဆိုတာဘယ်သူသိလို့လဲဖျားသေသွားတဲ့လူဘယ်ဘဝရောက်တဲ့ဆိုတာဘယ်သူသိကြလို့လဲမသိလို့ငိုတာပေါ့ဖျားရှင်မရသိသလားဟဲ့ဒါကငါသိတယ်တင်းတို့ရှင်မယင်းသည် ဥပရိဒေဝီမိဘယခေါင်ကြီးရဲ့ရောက်ရအရက်ကိုသိရင်တလောက်ထိအောင်ပရိဒေဝာမိတောက်မယ်မဟုတ်ဘူးတကားတော့မှန်လားပါဒါဖြင့်တပည့်တော်အတ္တကရှင်ဘုရင်ကြီးကိုသွားပြီးတော်ဥတည်မယ်ဗျာရှင်မယားရွှေနန်းတော်ကြီးဖြစ်ဖြစ်ကြွပြီးတော့အတ္တကရှင်ဘုရင်ကြီးဒုက္ခရောက်နေတာကိုအရှင်မယားတဏှာသဖြင့်ဥပရိဒေဝီမိဘယခေါင်ကြီးရဲ့ဖြစ်ရာရက်ကို မိန်တော်မူပါဗျာရွှေနန်းတော်ကြီးကြွသိရင်ကြွတော်မူပါဗျာဟဲ့တကရွှေနန်းတော်ငါမကြွဘူး
Nama Juabu, they know Shimbayan. Hori, Uyen, a twin. Nather in the need, eh? Nea mala melo, she and up your me. Malababia. Dilos will want the lava be Shimia, the other in the known what we don't need to be on the road, Demia de Bavia. We ain't have deep young one. Malababia, Malaba, other guy, she may live here. Hey, Mommy, Baro. Bala show Omalule. Nami by a county, a yokaladi, Najilu, Ameyabu. Tizanque, whom I didn't even met Bumyoni Vala. I played on down Bumyoni. Do chain it up only. You do Mandalay Nidunga. Mandalay Nidunga. Merimian Zabana Zagali, Yoshi and the Garnet, do a pala. Shanghem and Merimian, so that Jabu Mabo. If only Yoshi and Gita Luma Army, Gita. Ha ha ha! Machi, where are you? Nangarunga, Kumo Wabo. A good Yoshi and Gibo, so that we look. They them shall we have, but a palm on the way. Yeah, Gita, when we love the lad, I'm open. How do you, Mammy and Buddha, the Gita, and the Gita, the two of you, the Jandi Gansiado. อตันจายาดาတော့90တော့60လောက်ရှိပြီမှတ်တာတဲ့ជីသေးပါဘူးညာ50ငါးနဲ့50ငါးနဲ့ငငယ်လေးရှိသေးတာជីရလူနဲ့စာရင်ပေါ့ဟုတ်တယ်လေជីရလူနဲ့စာရင်ငယ်တယ်ငယ်တဲ့လူနဲ့စာတော့လေကျွတ်တူကသေမင်းဟိုပဲတဝက်ကျော်သွားပြီမှန်ရပါပြိဿကြီးယနေ့နဲ့ဖြံပွဲနေ့သေမမသိဘူးမသေးခင်ကိုယ့်အလုပ်ကိုလုပ်ပြီးကိုယ်နောက်ပါမဲ့ကံနေကိုကျွတ်တူများစွာပြုနေရတယ်လို့တရားနာပြိဿကြီးပြုစေခြင်းလို့ပါ တောင်ရောက်ရောက်ရောက်တယ်လည်းမအောင်မင်းနဲ့မသေးခင်ကြုတ်တော့ကျုပ်စိတ်ထဲစဉ်းစားထားတာကတညတရားမဟောရရင်တညကုသိုလ်မရဘူးဒါကျုပ်တို့ကေတရားဟောပြီးရင်အမေကိုတရားဟောတဲ့ကုသိုလ်တွေအမျှဝေတယ်အမေเจ้าကသာဓုခေါ်ပါခီးထွက်ကလေးကမှားပြစ်ခဲ့အမေကเจ้าကနေပြီးတော့ညတိုင်းသာဓုခေါ်တယ်ငါသားငါကျေးဇူးဆက်နေတယ်လို့အမေသိထားပါအမေသာဓုခေါ်ပါကျုပ်တရားဟောတဲ့ကုသိုလ်တွေအမေမျှဝေပါတယ်အမေကိုနှုတ်
ကိုယ်မမဟုတ်ဘူးပြိဿဒါကြောင့်ဒီကဲ့သို့မသေးခင်ကိုနောက်ပါတဲ့အလုပ်ကိုကြွတ်တို့များစွာလောက်တယ်လို့တရားနာပြိဿကြီးလဲယခုကဲ့သို့တရားပွဲကြီးတွေနားလို့ကြံဒီကဘုန်းကြီးဟောတဲ့တရားမှမဟုတ်ပါဘူးမယ်ဆရာတော်တရားကိုနားနာမှတ်နိုင်တဲ့လောက်လိုက်မှတ်တလုံးမှမမိနှလုံးမှမမိမမိဒီလိုမှတ်ပြီးတော့ကိုနောက်ပါတဲ့အလုပ်ကြီးတွေကိုလောက်ကြစေခြင်းနဲ့မကောင်းဘူးလားပြိဿကြီး ကြည့်လေခုဟိုမှာဥပ္ပရိတေဝိမိပဲခေါင်းကြီးနဲ့ပတ်သက်ပြီးတော့ထွက်သွားတဲ့စကားရုပ်ရှင်ကြည့်ရကနေထွက်သွားတာပြောကြပါဦးလို့အဲ့ဒါဇာပနာကသွားကြည့်တော့ဥစဉ်တော်ကပြန်လာတော့ပြောတယ်ကျုပ်လည်းအဲ့တော့သွားကြည့်မိတာဗောလေသူပြောလို့အာမေဒီမြက်လှလိုက်ပုံများကွာတဲ့သေတာတောင်မင်းမှန်ကောင်းလေးတဲ့ပြုံပြုံလေးဗျပြုံပြုံလေးဆိုလို့ကျုပ်ကသွားကြည့်ဘယ်ဟုတ်မလဲဘယ်ဟုတ်မလဲပါဇာကမရှိနို
ဒီနေ့ကျွန်တော်တို့ထင်ထားရင်ပြုံးတယ်လို့ပဲပြောကြဒါကြောင့်တရားနာပရိသတ်ကြီးတကယ်ထင်းလို့ရှိရင်ဘင်းနေကြဝင်လျင်အမှန်လေကြီးစမ်းမအောင်မငောင်းတဲ့ကဥပရိဒေဝီကြီးယခုတည်းထိပြုံးမြုံကလေးပါလားဟဲ့မောင်မေငါပါလာပြီးမင်းစကားတွေများရှာရှိမလို့လေသွားဘာလို့လာတာမှငါမကြိုက်ဘူး ဘာလို့လာတာမှငါမကြည့်ခြင်းဘူးငါမိဘရဲ့ခေါင်းကြီးကိုပဲငါကြည့်နေမယ်တင်မယ်ငါကြာကြာကြည့်ကြာကြာငိုကြာကြာဒုက္ခရောက်နေရင်မိဘရဲ့ခေါင်းကြီးငါတနာလို့ထားခြင်းထားလာအောင်မယ်မင်းတို့လာလို့စကားပြောရတာငါမောတယ်သွားမင်းတို့မျက်နှာငါမကြည့်ခြင်းဘူးနဲ့ငေါထုတ်လိုက်တော့မဟုတ်သေးပါဘူးဖျား တော်ဥတင်စရာဥပရိဒေဝီမိပယခေါင်ကြီးရဲ့ကိစ္စပါဗျာဟေးဟဲ့ဘာလို့လဲမင်းမပြောရမောင်မေမှန်လားဗျာဥပရိဒေဝီမိဖုရားကြီးဒီဘဝကသေသွားတော့ဘယ်ဘဝရောက်တယ်ဆိုတာဘယင်ကိုတော်မြတ်ကြီးမသိခြင်းဘူးလားဗျာအာမသိခြင်းမနေပါမလားဟဲ့နေဦး
mẹ ấy đi cái sa đã zoom ra về lùm nhau bây giờ ở trong bò bao lù bò khè lù lê mà là bà bia u bơ đi ra về mi bia gì phe nhà nhà cô tì đấy nhà tì đấy hóa sĩ bà bia ê phe nhà nhà cô tì đấy ông ấy hăng chả lại bà bi ê u bơ đi ra về mi bia gì về nhà về bao lù phe nhà nhà cô tu thằng ngã lại bi đó biếng khó bi đó mi bây giờ không nhỉ miao mè, à chăng, hả? Bây mà xin lấy gì vậy? Mà là bảo phía, uý này mà xin trong bảo phía, hả? Là gõ đu, vừa lấy rồi mà này mua đi ăn làm gì ta? Vừa lấy rồi mà này về này đã khai ra uý này lại thua, phải nhá? Anh lâu nói giờ về gì là tôi lại bà lê yo, uýn xí khô. A xem ya, tập đi rồi em mi bây giờ khao gì? Uber đi đâu em xem ya, ya cô xem ya, đi đây xô ra mà nó làm ya. Ê, đi đây đã gà rồi, ở đâu phải biểu số? Đi ye, bây giờ qua giao này để xô ra tập đi rồi, mình xí vào ya. Đã gà rồi, đi ngã ra, mi bây giờ khao gì, xuyên làm biểu số, mang khao gì để thế? Mà biết vậy, mà xuân vậy phải nè, à chỉ vậy mà chỉ nè đó đấy. Đêm mi bây giờ khâu nhị gà lì, nấu mà giờ đấy nấu phong hoa gà lì ở tiền nè, biếu nè đấy cái gà đó vậy. Phải à? Mà phải à nè, không thể. Biếu nè đấy. Bé mà yêu đâu phải à? À bé mà yêu nhà mà lì, đêm mi bây giờ khâu nhị đi, mi bây giờ khâu nhị bên phiền liền cái gì? Đang bị ô chốt để bây giờ mình mà biểu nành nè cú đồ đà nà đi ha anh nhà chỉ biểu nành thôi ba đã khu mà biểu cái cú đồ mà xí đà nà mà xí đi là mà sao đi yêu gì à xin la đà nè về tên chua là thế đủ à sao yêu là gì bên cô về biểu rồi sẽ khai để mi bây giờ khâu như vậy khu đó đủ à là gì biết biểu bị đó ha nào chế bùng để mà đi nói chế bù mà gì phiền gì đấy cả rồi vậy, bây giờ như vậy là làm quá, ha, mà hôm nay là xem hè này, mà hôm nay là rồi, thế cả rồi mà yêu mu là, mà yêu mu phe, à mà lấy được lâu là này là mi bây giờ khâu gì cũng nên chả bị đó, nó mà ế, u bơ đi thì bây giờ mình nói chế bù mà gì phiền ta thế. À mà lì yêu nhà bà vợ này cái gì để xô lô la bì đó mì ra nhà khu đó, yết sét sét chỉ mì nó mua nhà lề chứ, hả? Đã gà rồi, mì mày yêu mu là, mày yêu mu phía, mày yêu mu phía, khó bia ấy yêu mà la hì, khó bia ấy yêu mà phía, ai đi đến phải nhà lòng nó nhà gì cả, hả? U bơ đi để vui đi về lấy mà gì? Bên nào có hoa mà giá để lên ở đây bố bố này ở đủ đăng hoa. Xin đuổi bí đó ngay ở trang ở dòng là cái giá ở đây trang này khổ lại. Nói chế bố này gà thuận là để bố mà gì. Lên ở đây bố bố này thuận là. Kaya kaya này. Mì bí á hàng mà biểu ghê. Hê hê hê. Nói hoa gà bà là để giá đi gô mà biểu ghê vô. Nó giá đi mà biểu đạt thì mình sẽ biểu đạt mà bí lục thả cái giá bóng thì chúng ta sẽ xí ra để phô nhỉ. Cái này đi ra thơ của lý thì nó bí ổng nó. Nào giờ mà sẽ ổng bỏ lý. Sẽ giá bóng thì khát rốt rồi cái lý xí. Chị giá đi mà biểu đạt thì cái này cái này thuận lạc. Lên là bố bố này đủ được quá thuận lạc. Hãy áo tất cả bây giờ nhỉ phía. Mình là hôm mà. Mình nó mình này phía. Hồ bác cả bố bố. Thì bây giờ bố mà anh đã tên chân này bí đó mà bí giật đẹp ô bí đi đẹp vì gặp chân đẹp bố mà gì mình là hôm mà là này xe giọng đó mình là hẹn đẹp gà đó mình nó mình đẹp hả thầy bí đó mà dùng bú thầy bí đó mà lâu nín mà mà dùng này mà bú à xe mà nhà đẹp gó ấy đi bà xì đá nè giá khu ghê đó mình ông biết
ดามีเวียบวกกับเปียงเนี่ยสุดาทวีโรเปโลลบวีโรยงยามาโจ้เฮ้ดักการ์โรไม่ยงโลชีเย่ยงเนี่ยสักการ์โรนัวชีปูมากูรันเปียงกันเต็งยงมาลาตุบะสักการ์ลูลูเปียงเนี่ยยงไม่พะตุบะสักการ์ลูลูเปียงเนี่ยยงไม่พะลูเอ็ดลูเสียงไรโจ้ ไม่ไปพยายามยึดติดจีก็เฮ้อุบัติเหตุวิธีเลี้ยงมาจีเป็นเสียมาอักขุทายเนี่ยเลยลูกสาวก็เต็มที่ละมาแล้วว่าพยาติจังว่าพยาติอยู่ในมักกะฮอริอุยเนี่ยเสียพยาติเด่นตรงนี้เลยเจ้าพยาจีว่ามา พญาตะบี้ดอกเลยนอกบวรรุ่งอ่ะอุบัติเทวีมีพระขาวนี้ผิดเสียขากาละรุ่งอ่ะตะหยอกเนี่ยนะตะหยอกจี้พี่รอมาละบาพญาตะบี้ดอกโดฉิมมีได้ลิมยาบาพญาอัตตกะบะเยญีก็ตะบี้ดอกโหรี่จောက်ชาจีบ่มาเลยตูก็ดีนาเลก็ทายตะบี้ดอกก็หอดีนาก็ทาย แต่เราที่ยอมเบี้ยวมาเทมาวิจูชาชีได้ลูกมากบ่ถ้าไปที่จ้างงานเนี่ยป่าเนี่ยลูกภาษาเนี่ยเบี้ยวนี่แหละพี่ตาตะโกดอนเนี่ยยะเตยจี้ไข้ลูกภาษาเนี่ยเบี้ยวนี่มาล่ะบ่เผียอตูเรว่าเปี่ยวมิ้วกระเดอัตตกะพญีนี่โมตะบี้ดอมาตีจ้องมาพะยะพญีนั้นเนี่ยสิ้นซาอืม ปูมากะเปียวเดสกาไปแม้มีปูข่องนี้อตามาลาอเมตูทินตัวล่ะปูมากะเปียวเดสกาไปแม้มีปูข่องนี้อตามาลาเดเพียงซะเฮาปีอมลัยอัจญาณาไล่เลจิงเอมตันละเดอุบริเทวีบวากะหนีไปတော့ เฮ้ตู้จีฮังกาสิมะชันตาอองพี่ยาบ่ล่ะเฮ้ดะกาเส้นหน้าท่องเส้นหน้าท่องมะลาบ่พะมะลาบ่พะเฮ้อุบริเทวีตะบี้แลมาจีติ่นนอกกะอะคู่อะตูปวาลาเดโปกองกะติ่นเนี่ยบ่าตอรู้มะลาบ่พะตะบี้ดอกเยนอกบงวะมายะเดลิ่นอะติปาพะ แห่อุบริเทวีตะเบี้ยแลมาจีงาเมรากูมั่นๆผีเนาะอะคูติ่นอป้ามาถ่ายนี่แห่อัตตกะศีมเยญีกูติ่นอะคูฉิยันละแห่อศีพะยาฉิดดอฉิดเดดาใบแม้แม้ๆดิโลกูเนี่ยซုံးได้กูบ่ดาใบแม้ဆိုရင် เบี้ยดาจีดาใบแม้ဆိုရင်ซုံးมะล่ะอศีมยาบะยินนี้โกตะบี้ดอมาฉิดดอฉิดเดดาใบแม้เฮ้ดาใบแม้บ่ารู้เปาะลิซုံးออกมะล่ะบ่พะตูก็บะยินมาพะตะบี้ดอใส่แท้ชีดาดิอกုံเปียวละยินพะน้องเนี่ยถ่าปอกลุนักกองนะลุงตะบี้ดอรู้ลินมะยาเจมั่วตั้วมาบ่พะเฮ้ มาปอกเสียยาบุมาปอกเสียยาบุแห่ดกาတော့อัตตกะพะยาเตยมาจောက်เด้เต้นโกฉิดดอฉิดเด้ลูกပြောน่ะจ้าเยล่ะมาล่ะบ่พะยาลูกบัวตรงก็อยู่ไม่ลองฉิดเด้มิ้งมาอะคูแล้วเว้ฉิดมาป้อพะยาแห่ดกาไม่ซ้องน่ะตี้เยล่ะเบลูไม่ซ้องน่ะตรงพะยาฉิดดอฉิดเด้ดาใบแม้เด้กั่วพะยาฉิดดอฉิดเด้ดาใบแม้ตีတော့พะยา ตะบี้ดอกติเจนเนี่ยพะยะเอลิมิ้นติเจนลูกงาเม้ปะนี่เด้หน้าท่องแห่แห่อุบริเทวีตะบี้แลมาจีเปาะเลยเป็นชิมาชีนี่เด้อัตตกะบะยินจีโกตื้นฉิเตยะล่ะมาล่ะบะพะยะฉิดดอฉิดเด้ดาใบแม้อ๋อจ้าล่ะเฮ้อัตตกะบะยินจีจ้าล่ะเฮ้มาล่ะบะจ้าเด้พะยะ
都七宝啊，送来澳门，要看么办呢？但用只要我靠边，都一旦对俺都看么办呢？么老板，么办法片，对呀，用办法片。嘿，我不理这位妹妹的抗拒，不话嘛，别用多的，拿几包嘛，我不理这位这边来马去。你什么心里的阿德嘎什么人我吃到吃的路比较比阿库边的阿杜的话把拉的连阿德波波哥哥等吃个啦妈那把皮啊杜古罗皮啊的味道嘛吃有的嘛嘎妈那把皮啊表演的嘛皮啊该该该表马片送来哦啊妹妹等些马太美的阿德嘎不愿意呢阿库闹阿德嘛压的连那波波呢嘿妈那单表上不够波切的嘞妹妹不要老脑子包包下下来嘛奥美呢妹妹咱们胡啊都看比马哥别的别的就比较对象妹妹了哎大家都讲啊你来比我他吧的。那讲啊你来比我他吧的。没比别的。没让我不理这位个比我。妈老爸啪路不把中啊没有没老吃开吧的啪。路不把中啊没有没老阿德嘎不愿意给我陪路边吃开呗没老阿哭着。不管差多吧的啪。啪啪的比较好的连那波波个啊七波吧的啪。他压着味道这个人表扬没说一片那场能对对恰恰那场就该说那些闹个闹个路外的阿路喵喵一脸哦把这七多七八的大卫们地藏你那么压不地藏你那么压不的亲那么爷他的三大肋骨就得靠江边我们那场地七到七八的他为没彭华金插路没给把这的那场呢先行里比较都够胡不话个没有我们老本去开呀这的哭着的比较没的洗的洗面那样他不要洗这个的那场呢阿德嘎这个别人的都来讲啊对我有个爷的比如连他伯伯阿伯为七七伯伯加马的干净哦净哦也是不也是不没有人讲的那个烂鸡都干你爸妈的样那边的地震比我的伯伯妈的连他伯伯阿伯为七七伯伯加马的七他七他不然那皮呀皮呀不哇不哇嘛的比如表扬爸比的给的七他七他不然那里的伯妈烂垃圾的哈哈哈哈要的给我不认识也比到七天七天不然那屁呀屁呀不哇不哇表呀吧的这个阿德嘎心不应阿包围记录没压的阿满足吧没的都保的比较记没压不压的他人他人的你呀他人他人的呀的呀吧里面的七多七的七多七的阿德嘎不应也大为美国不不阿德嘎没打不记的一他的大家阿当里蹲了呀阿地里西里那么干没他杀他是的大哥杀他哥都阿当边蹲几呀哦嘿那那里那场几人家都要来嘛我干出话我就几个吧都都开来呀都都阿当那来来端呀就咱们表呼吸那场几七多七八的大卫们彭华金插路没给把的都够好彭华哥没有嘛老板吃开呀的哭着这里都没现在谁娘来要插不下去的给阿达嘎这个背影都来讲啊对我有个爷连那伯伯阿伯喂七七伯伯讲嘛的七他七他不让啊那皮呀皮呀不哇不哇表呀哇皮的给阿德嘎心没人阿伯喂记录没呀的阿满苏巴没查人查人的呀那人那人的呀的呀哇里面
chito chite adaga bhaye dhavi me kwe pobo atiko metta poji bhare lo he ho bya thalou ne chang ma aung ma aya ba ya cha ni da thalou ne chang ma aya ba ya ji da atan twa ma mhan le bu chauk ga di sa thau ho me so lo di la gan ni ma kaok ye la da di la gan ni ma kaok ye la da ne ne pyan so ji o Hautali, a tanoa, simaji debu. Chito chibare, tawe me, bawajin chalu, mege bare. Dugo ho, bawa, mu malope, chike yare, akuro, davido me. She did sing ya, leo tawe yazi dege, ataka dege, peye, tu le jaunga, tuigu yugae. Lina bobo abowe, che se bebo jamare, chita chita bara wana, kinya pinya bawa bawa, yoya babi dege, adaka shime abowe, jilo meyare, a manso bame, tayin neya, tayin deya, deya vale me, chito chite, adaka baye, tabi mekwe, Pobo atiku mita pochi. Terry, I'll let my jewel out there, Terry. Okay, I am by a useful lie, yo. Malaba, here, the video my shout, hi, I lo, she here. I see my young, I see my tiny other garb, Yenji. Tabido lubo wadunga miuma lau chipari of ya. Tabi malo tabido aku hori bubo wa yaulado. Bawa jinga chazwa the pin. Ataka shima yenjigo. Tabido a chinne bido. Hori bubo kuwe mita bubari of ya. Tabido ma yoso asum pioya meso yen pin. Ataka shima yenjiga pi meso yen. ดูแลจ้องงาต้วยกูผ่องพี่รอลีนาปูปูยะฉีดอกกูซี้จินจ้องมาพะมะละบะพะตะบี้รอท้ายแล้วเนี่ยมาบะนั่นยังแล้วเตียมาบะพะลูกเอ๊ะตะหลูแล้วเปียวไหลยออัตตกะชิมบุญจีเอ๊ะเตตอเรมึงมาจีซังงากะผิดเลย ตุอะล้องนี้ก็มางงแน่แท้ลูกยะนี่บาสู้ยินคนเนี่ยต่ายแก่บีมาซ้นไหนมาเป็ดไหนเนี่ยอามาลียะมัจจีปี้รออปูมีต่องนี่บาเลยกันเนี่ยอุบริเทวีตะเพียงแลมาจีอามาลียะยะเสสเปียวยะเลจีง่ากูยะยะเสสยินยินปี้ดิโซยะเลจีเยลู อ๋อปีเดอุบริเดวีเยอัมมะลิงูบีบิ้วเจ้าสังละอ๋อมาถั่วกัวจะนาโกชื่อเดชื่อตวยงาอโปดะเกกิเหมียงละเดอัมมะลิอะยีนงาชื่อเดชื่อตวยงาอโปกิมบะเด ง่าอปอมาฉิดแต่วูเด้นาโกชื่อเดชื่อตวยง่าอปอดะเกกิเหมียงตะเด้อัตตกะเมมาอปูรวยส่งหละจีเยอูตงนะยาคินอูตงนะยาคินงูไล่เตอัตตกะชินมยินมะงูบูละเบยษะจี Ngore no, badu ngura ro. Adaka shimbaye. Oh, digane alene go vayeda. Nabhenga nausonya suraro akongzong hora de surale pija visa pipare. Abdi vayeda nabhenga ro kamyaru lana yome mola. Pio vela. มาเปี่ยวบาเนี่ยนับเพียงกาลาไหนอู้มะล่ะเออลาไม่เปี่ยวพี่กะล้าหลุแล้วลงตัวบาเนี่ย
好的，谢东啊，朋友的嘛，这一点好钱，这样好钱，那面肯面一点跟垃圾来一段。那个啦，没把路打的。那个啦，把这朋友，把这朋友了，没把路打的。哦，朋友的面一点朋友的，面一点没等你不老呀。哦，朋友的面一点老的，顶着顶着，南木南木压的朋友的，等你等你，南木压的。瓜的没灭一打，等你阿母说的，你来你把热的，你来不把热的，没这样那么拉的，一天俺的家被没的。哦，朋友灭的孬的，你不的孬的，今天的你阿母阿母家的孬，朋友一天低价低价背的孬的，那么薄，格拉爸妈们都来多阿比，这个格拉来多阿不啦？格拉来多的，后腰的朋友不老好的，么子有孬些格拉么拉？这大姐老爷跟拉拉的了拉着我都不抱了吧喏这大姐老爷们拉着跟拉拉不满了哦哦都不抱不了吧我们家那边老爷们表露的表我大哥这大姐老爷们拉着跟拉拉不满了嗯嗯都不抱不了吧我们家不满的哥哎，老爷跟拉姆拉的朋友们见到不灭坑来过了。哎，个啦，把这朋友，把这朋友们来了，没听见把老姆拉的。哦，倒闭朋友的灭一点孬的，听见听见，南木南木一点孬的，朋友给我滴嘛滴嘛，快被灭孬的，俺们好把来的。格拉边没边不长不白，面一点点的俺木牙的，朋友他妈快被没闹的也没好办呢。买芭比格拉呀，没面一点你来不得耶，俺木牙。一天俺的家被他们拉过，哦，朋友把地来的面一点闹的，你的裤子不着朋友的裤，朋友的也拿的闹的，卡了不着，拿了不着朋友。大家就不要再进来看不那不必了闹也没来人哦地方的嘞也在闹也没来了跟拉拉不马了哦哦地段也必了吧起豆段落来吧比国法国批出来就没站台嘛大家这样那边大家阿达嘎什么年纪的我今恰的就就我有他妈的也是的没麻烦啦哎这样就比那么多不会让我的那些多么可能呢就看你偏不到你的车他妈的那那些里都没钱来嘛啦也是的没嘛脑袋啊这个不去用的嘛嘎那个被卖出人来将我到跑比都领的也去到过时间的这几次我没得记得了我阿婆嘛没得表得没嘛嘿我不理得为特别来嘛没我阿亲你了接受是我嘛啦没我阿咱那你了没有老你那阿干你了接受是我嘛啦啊什么呀不要这边都多比不要几没嘛我这边都不理你嘛别比都没得嘛不要你嘛啊没得你如果他有啊我们啰啰你不马鸡不话讲嘛，别比没得嘛，偏还闹不累呢。听没听下过？别在干嘛？那等我说的。哎，你看你这样那别在哈，阿达嘎不言语的，一代几个是可以，啊老太太的蛮高义，马彪高我们的当年呢，啊公路口半边，有个垃圾的口窗边。啊头他的门大的龙大的大拉的啊狗能口刷别啊地那样嘛啊切骨多大的蓬来多嘞这样那别的土气还表达的本老边切你的书面多大的皮来也土气还多大的来多也罗巴嘎的那些别多大的地那样嘛啊你啥会来都来家多大皮多罗巴别的别的多大皮多把别的
ခင်ဗျားတို့ချစ်လို့ခင်လို့ယူထားတဲ့ဒီထဲအတွဲတွေအတွဲတွေဆိုတာပါမှာပေါ့ငါကိုယ်တော့ပြောနေကြတဲ့ရိုးမြေကြဆယ်ကဘာဖွဲခါမလေးဘယ်လိုပြောပြောယောက်ျားမလားမရခင်သားယောက်ျားများကပြောတယ်ရလားမလားဆိုဩသာပေးပြီဒီအိမ်သွားတာငါမကြိုက်ဘူးလို့ပြောလောကုံမီဘိုင်းမကြိုက်တဲ့အိမ်သွားရောမကြိုက်တဲ့အိမ်သွားမကြိုက်တဲ့လူနဲ့ပေါင်းသင်မကြိုက်တဲ့လူနဲ့စကားပြောနေထိုင်လာတော့ဒေါသတွေဖြစ်လာပြီငါကိုယ်တော့မြူမလောက်တဲ့မယုံမရှာပြောတဲ့ဇီးပြူဖန်ကားဆိုရင်လည်းပါဇက်ထဲတောင်ငုံထားမလဲပြောကြတာမယုံမရှာခင်ဗျားတို့ပြောဘူးလားပြိဿကြီးဟိုလေပြောလဲကြတာခုခေတ္တသချင်းကြီးရလဲပုံလဲဆွဲလေးလားဖြစ်ရင်ဘာပြူးဆိုလားငါချောက်ဘူးတယ်အာဒုက္ခနဲ့သူတရားနာပြိဿ။ဩော်တချင်းရဲတဲ့ဆိုတဲ့လူတွေပြည့်တင်တာမဟုတ်ပါဘူး။ကာမဓာတ်စာကာမတချင်းတွေလည်းဒုက္ခနဲ့သူတဲပေါ်ရ။ကိုယ်တချင်းတစ်ပုတ်ကြုတ်ကြားလိုက်တဲ့ကောင်းငင်ကဖိုးရွှေလာကြီးသွားမေး။သူချစ်သူပဲရှိတော့နဲ့ဖိုးရွှေလာကြီးရဲ့တဲ့ချစ်သူများတွေ့ရင်သူပြုံးယုံလေးပြုံးပြလိုက်စမ်းပါတဲ့။တောက်တီးတောက်တဲ့ဒီလာကြီးကပြုံးယုံမကလို့ဖဲပြတော့အဲ့ဒီကောင်သူသိမလား။ကျန်ရပါမလို့ပြောနေမှာကာမတ္တဝါဆိုတော့ထင်ပြီထင်ရအဲ့ဒီထဲကျွတ်တို့လည်းပါပါတယ်အပြစ်ပြောရတာမဟုတ်ပါဘူးကာမတ္တဝါရဲ့ထုံးစံနေပြောနေဒီထဲဟိုသချင်းတို့ကရှိသေးဖားလေးသွားမေးတယ်သူချစ်သူပဲရှိတော့ပြောလိုက်မှဖားလေးကွက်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 နဲ့ကာမတ္တိကိုပြိဿရဲ့ဒါကြောင့်ဒီကာမတ္တိဖြစ်ပေါ်လာတော့မိမိအထင်ကြီးပြီးတော့ရာသက်ပါမခွာပဲနဲ့ရိုးမြေကြချစ်ချင်ပါတယ်ဆိုပေမဲ့လို့တယောက်အပြစ်ကလေးတယောက်မြင်းလာတော့လေဟောကြည်တရားနာပြိတ္တတခြားစည်းနေကြတာတွေ क्वे သွားကြတာတွေအတူတကွမပေါင်းသိနိုင်ပါဘူးဆိုတာတွေဘာနဲ့ဖုံးလုံးတာကဒေါသနဲ့ဖုံးနေချောင်းကမသိဘူးမှလို့လားတော့ချောင်းတော့တရားမသိဘူးမှလို့လားမုံနာမုံနာဘာနဲ့မုံုံဆိုတော့ဒေါသဖြစ်တော့ထိုจิตတွေပြုံးသွားဒေါသဖြစ်လာရင်အจิตတွေပြုံးသွားတယ်ဒါကြောင့်လေတရားနာပြိဿခမည်းတော်ဖြစ်တဲ့ဒေါသကတော့ခဏပဲခဏပဲသူတော်ကောင်းတွေမုံပြီးတော့ယွန်သွားတဲ့ညီးငွေသွားတဲ့သဘာဝမျိုးမဲ့ညံဆိုင်အောင်မပြတ်နိုင်ကြတော့လေခမည်းတော်ပြန်ပြန်ဆက်ကြသဘောတယောက်တခြားစီနေရောတချို့အခါမသိရံဖြစ်ရိုက်ချနဲ့ချတယောက်ချားစီနေကြရိုက်နဲ့ပြီးတော့လျှိုးလို့ရှန်းတဲ့လေးငရဲမခေါ်ပြဘူးမခေါ်ဘဲနဲ့တယောက်ချားစီနေလို့တောင်တွေးမြောက်တွေးဆိုတော့ခေါ်ခြင်းစိတ်ကပေါ်လာဗျာယောတချားစီနေတော့တွေးတာကိုတွေးဆိုဒီလိုကိုပြိဿဩငါရိုက်လိုက်တာသူခင်ဗျာနာရှာမှာနာရာကိစ္စမရှိဘူးမနှက်ဖင်ကထမင်းမချက်တနတ်တော့ပြတ်တော့မှာခေါ်ခြင်းလို့ခေါ်ခြင်းလို့တွေးတာကျွတ်တို့တော့ပဲပြောပါတယ်ရန်ကုန်စီပြောပါမိမကလည်းတွေးတယ်ဩငါရိုက်တာကိစ္စမရှိဘူးတဲ့လင်းသားဆိုတော့လူတွေပြန်ပြောတော့မယားကပြန်ပြောတော့လည်းရှက်ရှာမှာရှက်လို့ရိုက်တာတဲ့ရိုက်တာကိစ္စမရှိဘူးတဲ့နှက်ဖင်ကအထုံမထွက်ရင်ထုံရေးပြတ်တော့မှာတဲ့ခေါ်ခြင်းလို့ခေါ်ခြင်းလို့တွေးတာဒီထက်ဟိုကလည်းခေါ်ခြင်းခြင်းဒီကလည်းခေါ်ခြင်းခြင်းဆိုတော့လင်းလုတ်တဲ့လူကဒဇင်ကြီးမြင်ရသားနဲ့ငါဒဇင်ပဲနားထားမိပါလေစကားစမိမလည်းခေါ်ခြင်းခြင်းဆိုတော့မြင်မလားတော့တဲ့ဒဇင်ဟိုထိုးထားဆိုတော့ဒီလင်မယတဲ့သွားဗျာရောတရားနာပြိဿဒါကြောင့်ခမည်းတော်မုံနာကခဏမုံညဖယားအစရှိတဲ့သူတော်ကောင်းတွေယွန်သွားတာမုံသွားတာကတော့ဖြင့်နိဗ္ဗာန်ထိအောင်ရာသက်ပန်နေမကယုံနံခန္ဓာအစပြတ်အောင်မုံသွားကြသလိုမုံစေခြင်းနဲ့ကောင်းမူလားပြိဿအခုကြည့်လေတရားနာပြိဿအတ္တကဘယင်ကြီးဒေါသနဲ့ဖြတ်လိုက်တော့သူ့အပေါ်ချစ်နေတဲ့အချစ်တည်းပြဲ့အကုန်လုံးဘာကမှမထားဘဲနဲ့ခုံဆွားမီရှို့ပြစ်ပြီးတော့တရားနာပြိဿမိမကိုတကယ်မုံလို့ဒီလောကကြီးတွေကဖြင့်ငါထွက်ပြေးခြင်းမှာပြီဆိုတဲ့စိတ်မသုံးနိုင်ရှာသေးပဲနဲ့ဟော
จะว่าเราไม่มาเดียวไม่ไปเขาอีกคนเหี้ยงเลยเนี่ยทีไม่มาไม่เมย์ลูกเลยที่ยานาบีสัจจีน่าจะพันธะมาเว้ยไม่มาเดียวก็ไม่ไปเขาอีกเหี้ยงไปหรอกเอ้ทีผมว่ากันดูรู้สุดเด็กแค่จะปีน้าฮะจัดตัวกูที่ยานาบีสัจซีส่งอ่างป้องเลยจ้ะยัดเวจีกันจุดดูพยานเรามาเนี่ยยัดเวจีก็บาดงยิงจ้ะพยากรณ์เนี่ยจะป้องนะโอ้อัตกาชิมยินจีกะเฮ้ยยะคูเตญีงวยนี่แหละยะหันติโคตรงอัตกาชิมยินผิดเกบูเดอะคูเตนโกตาธนารอจีกะมะเปียวอองพยาย่องปี้รอณีเดมะยาฮ้องกะอุบริเทวีผิดเกบูเดเฮ้ฉิตาเดเอเตนอะทุกข์เปียวอองยะเตถันตวาละหยอกทาฤเต็งโขบี้ยะเต้ถันปะเดปုံนานลุเลงกะเลกะรองาอิละยะรอยังตาจีตาริปุตตะราผิดแก่บุเดลุษัตตอกูดีโลป้องไล่ปะเดเปียปิยตาจีไกเปียนเมยะเต้จีอะบาโรญัสสวะพะยาอัตตกะชิมเยญจีกะจตุพะยาเล่แท้บาโรลุถั่วฉินเซ้ปอกเดยะหันอัตตกะชิมเยญจีอะบะดูโรอุบลีเทวีมีพญาจีก็บ่าโหพญาฌานตะคูลงมามามิจินเนบิสิดาเลปาทวาจะซ้ํามาอุบลีเทวีจีก็บ่าโหมยาหองบ่าเดโหอุบลีเทวีจีก็ปุญนาลุลินเลก็บ่าโหชินตาริปุตตราโลฌัตตอกูดีโลฉุบไล่จะบ่าซุไกสุยะตะกะบาลงมามยาตัตตาฉันนาโกใส่เมยบาสิอาลวงยะเนญะจั่วยองลาจะเตยานาปิยตัจฉิฉันนาจะบาสิอาลวงยะเนญะจั่วยองลาจะเตยานาปิยตัจฉิจำมาจะบาสิกายไอ่เปลี่ยนปู่จะบาสุอัตตะเกเฮปโยตะมะฮอตะมะเรกะตะบงมะจะเปอะปิตุ่ยกะละเยฉีไยเนผงมงใสตุ่ยปิปิยะตีตีซอมิมิโรเองยาฐานะโซนิวตันตุตีขันยะตาเปลี่ยนญะเบร่อนิวตันตุมิตรยุบะคาผ่องไล่เมปิปะยะฤเวยะกะเมียนสิย่อฉิตตราสุยกาเลี้ยงบีโกสิทธิ์เนมยาฉันตาซวาภิมันซวามะเนเปลี่ยนบาลีร่อเปลี่ยนญะสิกุงตรี